အမိုက်မပြေရဆိုတဲ့ဆိုင်းဘုတ်ပေးမှာအမိုက်တွေပုံနေတဲ့နိုင်ငံကိုလိုက်ဒီတွင်ဖန်တီးနိုင်မှုမရှိကြတော့ပဲသူများလို့သမျှအတူခိုးပြီးလိုက်လုံနေကြတဲ့နိုင်ငံကိုထက်သာရင်မနာလို့ကြားတဲ့သူတွေနေတဲ့နိုင်ငံမြန်မာအာဂနာကဘာကိုလွှဲရမယ်ဆိုတဲ့ဆောင်းဘုတ်ကြီးနဲ့အရှိတောင်အားရှာမှာတော့ဘယ်အဆင့်ရောက်နေမှမသိတဲ့နိုင်ငံစာရီတော့အော်ကျက်နေပြီးကိုကျက်နေတဲ့စာရီရဲ့အတိတ်ပဲကိုတေချာနားမလဲတဲ့ကြောင်းသားတွေရှိတဲ့နိုင်ငံဖနက်တွေကိုမှန်ကောင်လာတဲ့ထဲရောက်ပြီးစာအုပ်တွေကိုကြာလမ်းပြီးချရောက်တဲ့နိုင်ငံစာအုပ်စာပေလူမိတ်ဆွေလို့ပြောပြီးဖုံးပို့နေရတာကိုအရသာပို့တွေ့နေကြတဲ့နိုင်ငံစာဖတ်မှတိုးတက်မယ်စာဖတ်မှဘူးတုဒ္ဒရှိမယ်စာဖတ်မှအစအစအရာရာရင်ဆိုင်ဖြည့်ရှင်းနိုင်မယ်လို့ပါဇက်တရားပြောနေကြပြီးစာအုပ်စာပေကိုအလင်းမထားတော့စာဖတ်ရမှတေမတတ်ကြောက်တော့သူတွေနေတဲ့နိုင်ငံစာအုပ်ဖတ်နေအိမ်ကပြီးဖေးဆို့တုံးနေရှင်ပြုံးနေတဲ့သူတွေနေတဲ့နိုင်ငံဒီနိုင်ငံဒီလိုဘာလို့ဖြစ်နေရတာလဲဆိုတော့အသိပညာတွေနှိမ်ပါကြလို့စာမဖတ်ကြလို့ပြီးတော့ပညာရေးကိုမြင့်တင်ရမယ်ဆိုတာကိုနားမလည်ကြလို့ဆိုတာကိုတွေ့ရလိမ့်မယ်ပညာရေးကိုမြင့်တင်ဖို့ဆိုတာတိုင်းပြည်ကိုအုပ်ချုပ်တဲ့သူတွေလောရမယ့်အရာဆိုတော့ကျန်တဲ့အသိပညာနှိမ်ပါတာနဲ့စာမဖတ်တာကိုတော့ကိုယ်တိုင်ပဲပြုပြင်ကြရလိမ့်မယ်တခြားနိုင်ငံကလူတွေကစာအုပ်ကိုအလေးထားကြတယ်အဖိုးလိုနိုင်ငံကတော့စာအုပ်တွေကိုတပိတ်သား2000နဲ့ရောင်းနေကြတယ်စာပေမြင့်မှလူမျိုးမြင့်မယ်ဆိုတဲ့စကားကိုဆိုင်းဘုတ်ထဲမှာပဲမထားကြနဲ့တီချာလိုက်နာကျင့်သုံးကြပညာဆိုတာအတိုင်းပညာမှမဟုတ်ဘူးဘဝတွေကအသိပညာတွေစာပေကနေရနိုင်တဲ့အသိပညာတွေကိုရှာဖွေလေ့လာကြစာပေဘူးသုဒ္ဓပြေဝါပြီးအသိဉာဏ်မြင့်မားတဲ့သူတွေများလာမှမှတ်ကန်တဲ့လမ်းကိုရွေးချယ်နိုင်ကြပြီးကိုယ်နိုင်ငံကိုတိုးတက်အောင်ကိုယ်တိုင်လုပ်နိုင်လာကြလိမ့်မယ်အသိဉာဏ်မြင့်မားတဲ့လူငယ်တွေများလာမှခေါင်းဆောင်ခေါင်းတွေပေါ်လာလိမ့်မယ်မဟုတ်ရင်တော့မိုင်မိတ်ညာဖြစ်တဲ့သူတွေပဲများလာပြီးမိုင်မိတ်ညာဖြစ်တဲ့သူတွေအားပဲခေါင်းဆောင်လုပ်နေအောင်မှာပေါ့ဒါကြောင့်စာဖတ်ပါစာပီယာပေးတဲ့အသိပညာတွေကိုလေ့လာစီပူပါ